ါခင်ဗျာ Washington DC မြို့တော် View American တန်ကနေ2014ခုနှစ်ဇွန်လ25ရက်ဘူဒူးနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 နာရီခွဲထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်စစ်သွေးကြွတွေကိုတိုက်ခိုက်နေရတဲ့ US အစိုးရကိုကူညီဖို့ American စစ်ဘက်အကြံပေးတွေလုပ်ငန်းစာနေကြပါပြီငင်းကျစွာစူဝေးခွင်းတဲ့စီတန်းလက်နယ်ခွင့်ဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေဒီကနေ့မှပြဋ္ဌာန်းလိုက်ပါတယ်ကမ္ဘာ့ဘလာဘောလုံးပွဲအုပ်စုနောက်ဆုံးပွဲစဉ်တွေဒီကနေ့ဆက်ကံကြဖို့ရှိပြီးအာဂျင်တီးနားပြင်သစ်ဆွစ်ဇာလန်တို့အဆုံးဖြတ်ပွဲတွေကစားကြမှာဖြစ်ပါတယ်ဒီပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်အီရန်နိုင်ငံမှာဆွန်နီစစ်သွေးကြွတွေကိုတိုက်ခဲ့တဲ့နေရာမှာအကူအညီပေးဖို့အမေရိကန်သမ္မတဘရာကိုဘားမားကကတိပေးထားတဲ့စစ်ဖက်အကြံပေး300ရဲကပထမတော့ဟာသူတို့ရဲ့လေးလံသုံးသပ်တဲ့လုပ်ငန်းကိုစလုပ်နေပြီလို့ပန်တဂွန်စစ်ဌာနချုပ်ပြောရေးဆိုခွင့်ရှိသူရေတပ်ဗိုလ်ချုပ်ဂျွန်ကာဘီကသတင်းတော့တွေကိုအင်္ဂါနေ့မှာပြောခဲ့ပါတယ်Begun to deploy initial assessment teams. Two special operations teams of approximately 40 personnel. လူညိုရေးဆိုင်ရာပူးပေါင်းဆောင်ရွက်ရုံကတဆင့်အရင်ကတန်ရုံးမှာတာဝန်ချထားတဲ့လူ40လောက်ပါတဲ့အထူးစစ်ဆင်ရေးအဖွဲ့နှစ်ဖွဲ့ဟာသူတို့ရဲ့လုပ်ငန်းတွေကိုစလုပ်နေပါပြီ။အဲ့ဒါအပြင်ဘက်ကရက်ပူးတွဲစစ်ဆင်ရေးဌာနမှာတာဝန်ထမ်းဆောင်ဖို့နောက်ထပ်တပ်ဖွဲ့ဝင်60လောက်ဟာလည်းဘက်ကရက်ကစခန်းမှာရောက်နေပါပြီ။ဒီအဖွဲ့တွေဟာအထူးအောက်ဆုံးလုပ်နိုင်တဲ့နည်းလမ်းတွေကိုနောက်ရက်နိုင်ငံအတွင်းလေ့လာဆန်းစစ်ကြမှာဖြစ်ပါတယ်လို့ပန်ဒဂွန်ပြောခွင့်ရဗိုလ်ချုပ်ကာဘီကပြောသွားတာပါ။ဒီတော့တင်မှာပဲအမေရိကန်လွှတ်တော်အမတ်တွေအကြားအီရတ်အရေးနဲ့ပတ်သက်လို့ဆက်ပြီးတိမခံနိုင်ကြတော့ပဲအီရတ်စစ်သွေးကြွတွေပေါ်အမေရိကန်ပြည်ထောင်စုကရည်ရွယ်လုံဆောင်မှုရီပပလီကန်ထက်လွှတ်တော်အမတ်ဂျွန်မက်ကိန်းကပြောခဲ့ပါတယ်အလင်းအမြန်ရှစ်တက်လာနေတဲ့စစ်သွေးကြွတွေကိုအီရတ်တပ်ဖွဲ့တွေကတိုက်ခိုက်နေတာနဲ့အမျှလက်တွေ့မြေပြင်အခြေအနေပေါ်ပုံပြီးတည်နိုင်အောင်အီရတ်နိုင်ငံပေါ်မှာအမေရိကန်ပြည်ထောင်စုကလေကြောင်းကင်းထောက်တာကိုလေရင်အစင်း30-35စင်းနဲ့နေ့စဉ်လုံဆောင်နေပါတယ်ယူကရိန်းရဲ့နဲ့ပတ်သက်ပြီးနိုင်ငံတကာလိုက်နာလှုပ်ဆောင်ရမှာကိုရုရှားကလေးစားလိုက်နာတဲ့အရေးလက္ခဏာမတွေ့ရပဲမြောက်အတ္တလန္တိတ်စာချုပ် NATO အဖွဲ့နိုင်ငံခြားရေးဝန်ကြီးတွေရဲ့ဒီကနေ့အစည်းအဝေးမှာယူကရိန်းစီရေးဆိုင်ကိုတိဆောက်ရေးဆွေးနွေးကြမယ်လို့ NATO အဖွဲ့အကြီးအကဲကပြောလိုက်ပါတယ် Russia's aggression against Ukraine led to the suspension of our practical cooperation ယူကရိန်းကိုရုရှားကရန်လိုတာကြောင့်ကျွန်တော်တို့ရဲ့လက်တွေ့ပူးပေါင်းဆောင်ရွက်မှုတွေရပ်ဆိုင်းနေစီဥတည်ခဲ့တာပါရုရှားဟာသူလိုက်နာရမယ့်နိုင်ငံတကာလူထုံးလုံနည်းတွေကိုလေးစားလိုက်နာတဲ့ရေးလက္ခဏာမျိုးကျွန်တော်တို့မတွေ့ရပါဘူး။ဒါကြောင့်ရုရှားနဲ့ကျွန်တော်တို့ရဲ့ဆက်ဆံရေးကိုဒီကနေ့မှကျွန်တော်တို့ပြန်လေ့လာသုံးသပ်ပြီးနောက်ဘာဆက်လုပ်မယ်ဆိုတာဆုံးဖြတ်ပါမယ်လို့နေတိုအတွင်းမှူးချုပ်အန်ဒါဖို့ရက်စ်မူဆန်ကပြောသွားတာပါ။အမေရိကန်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီအပါအဝင်နေတိုအဖွဲ့ဝင်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေအခုလိုဆွေးနွေးသုံးသပ်ကြမှာဖြစ်တယ်လို့ဘရက်ဆဲလ်မြို့မှာနေတိုအကြီးအကဲကပြောခဲ့တာဖြစ်ပါတယ်။ယူကရိန်းရဲ့စစ်တေသတွေမှာယူကရိန်းအစိုးရကိုတစ်ဆာခံသူတွေနဲ့ရုရှားလူလာတဲ့တီးခြားခွက်ထွက်ရေးဝါဒီတွေအကြားအကြမ်းဖက်တိုက်ခိုက်မှုတွေအဆုံးသတ်ရေးကူညီလှုပ်ဆောင်မှုပန်ကြားချက်ကိုမလုပ်ခဲ့ဘူးဆိုရင်ရုရှားနိုင်ငံဟာနေတိုးဖွဲ့ဝင်နိုင်ငံတွေရဲ့ပိုးပြီးပြင်းထန်တဲ့တံခတ်ရေးယူမှုတွေနဲ့ရင်ဆိုင်ရပွဲရှိနေပါတယ်တောင်ကိုရီးယားကရုဒေမောစီဝိုးနှိမ့်ခဲ့တာသတင်းပတ်ဆက်ပတ်ကြာခဲ့ပြီးတဲ့နောက်အသက်မသေးကြံရစ်တဲ့ထက်တန်းကျောင်းသူကျောင်းသားတွေဒီကနေ့ပထမဆုံးအကြိမ်ကျောင်းပြန်တက်ကြပြီဖြစ်တယ်လို့ဒီဖြစ်ရဆိုးနဲ့ပတ်သက်တဲ့စိတ်ခံစားမှုတွေလည်းအစ်တတဖန်ပြန်ပေါ်လာခဲ့ကြပါတယ်ဒေမောနှိမ့်ရွာမှာပျောက်ဆုံးသေဆုံးသူအယောက်300ထဲမှာပါတဲ့ကျောင်းသူကျောင်းသားတွေရဲ့မိဘတွေနဲ့အတန်းပေါ်တွေကဒီကနေ့ကျောင်းပြန်တက်တဲ့ကျောင်းသား80လောက်ကိုဒဏ်ဝန်းထက်တန်းကျောင်းအသွာလမ်းမှာထွက်ပြီးနှုတ်ဆက်ခဲ့ကြပါတယ်မြေကြီးတွေနဲ့အချင်းချင်းပွတ်ဖက်နန်းစနုဆက်ခဲ့ကြပြီးဆရာဆရာမတွေကသူတို့ကိုနှစ်သိမ့်အားပေးခဲ့ကြပါတယ်။ကျောင်းကျိန်မစခင်မှာတော့အသက်ရှင်ကျန်ရည်သူကျောင်းသားတို့ဖြစ်တဲ့ရှင်းရန်ကျင်းကကျောင်းသူကျောင်းသားတွေမိဘတွေနဲ့ဆရာတွေကိုစကားပြောခဲ့ပါတယ်။တည်ဆုံသောသူတွေအတွက်လုပ်ပေးနိုင်တာဆိုလို့ဒီလူတွေနဲ့ပတ်သက်တဲ့အမှတ်တရတွေကိုသတိတရရှိနေဖို့ပဲဖြစ်တယ်လို့ဆိုပြီးတောင်ကိုရီးယားနိုင်ငံသားတွေသူတို့ကိုဘယ်တော့မှမိမပြစ်လိုက်ကြဘူးသူကပြောသွားခဲ့ပါတယ်။မြန်မာခရီးသည်မဟုတ်ဘောကဝန်ထမ်း15ဦးကိုခီးတဲ့တွေကိုကယ်တင်ဖို့တာဝန်ပြက်ကွက်မှုလိလူရှုမှုဆဆွဲချက်တွေနဲ့တရားစွဲထားတာမှာအဲ့ဒီလူတွေကိုပထမဆုံးချင်းရုံးထုတ်ခဲ့ပြီးတရက်ကြာဒီကနေ့မှာပဲအခုလိုကျောင်းသူကျောင်းသားတွေအကြောင်းပြန်တက်ကြတာပါသင်မော့ကက်တင်အီဂျုံဆုနဲ့တခြား3ဦးကိုတော့လူသတ်မှုနဲ့တရားစွဲထားပြီးတည်တံအဖြစ်ပေးခံရဖို့ရှိပါတယ်ခင်ဗျာညင်းဘောဘွေရပြဋ္ဌာန်းထားတဲ့ညဉ့်ညံ့စွာစူဝေးခွင်းနဲ့စီတန်းလက်လေခွင့်ဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေပြည်ထောင်စုတော်ကပြဋ္ဌာန်းလိုက်တဲ့အကြောင်းဒီကနေ့ထုတ်နိုင်ငံပိုင်သတင်းစာတွေမှာကြေညာထားပါတယ်။ပြင်ဆင်ချက်တွေထဲမှာအဓိကကျတယ်လို့ဆိုရမယ့်အချက်တွေကတော့ခွင့်ပြုမိန်ဆိုတာအစားခွင့်ပြုချက်ဆိုတာနဲ့အစားထိုးဖို့နှစ်ညင်းပယ်ခြင်းဆိုတဲ့စကားရပ်ကိုပယ်ဖြတ်ပြီးအတည်ပြုချက်နဲ့ခွင့်ပြုချက်ထုတ်ပေးရမယ်ဆိုတာနဲ့အစားထိုးဖို့သို့မဟုတ်ထုတ်ပေးရညင်းပယ်ခြင်းဆိုတာကိုပယ်ဖြတ်ဖို့နှစ်နှစ်ထက်မပိုတဲ့ထောင်ဒဏ်ဆိုတာကိုတစ်နှစ်ထက်မပိုတဲ့ထောင်ဒဏ်ဆိုတာနဲ့အစားထိုးဖို့လူပြောများခဲ့တဲ့ပုံမှန်ဆက်ရှိပါတနှစ်ထက်မပိုတဲ့ထောင်ဒဏ်ဆိုတာကို6လထက်မပိုတဲ့ထောင်ဒဏ်ဆိုတာနဲ့အစားထိုးဖို့ပုံမှန်19မှာပါခဲ့တဲ့6လထက်မပိုတဲ့ထောင်ဒဏ်ဆိုတာကို3လထက်မပိုတဲ့ထောင်ဒဏ်ဆိုတာနဲ့အစားထိုးဖို့ဆိုတဲ့အချက်တွေဖြစ်ပါတယ်။အခုပြင်ဆင်ချက်အရဆန္ဒပြဖို့တွေလုပ်ဖို့ခွင့်ပြုချက်တင်ရအောင်မှာဖြစ်ပေမဲ့လည်းအရင်ပြဋ္ဌာန်းချက်မှာတော့ငါပါခဲ့တဲ့ညင်းပယ်နိုင်တယ်ဆိုတာကိုပယ်ဖြတ်လိုက်တာကြောင့်
ဆန္ဒပြပွဲတွေဟာညီညီချင်းချင်းဖြစ်နေသမျှခွင့်ပြုရမယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်ပါတယ်။ဒီဥပဒေတစ်ခုလုံးကိုဖျက်သိမ်းပေးဖို့တောင်းဆိုနေသူတွေကတော့ဒီဥပဒေဟာအခြေခံဥပဒေပါပြဋ္ဌာန်းချက်တွေကိုချိုးဖောက်နေပြီးလူမှုအနေနဲ့ဆန္ဒပြဖို့ခွင့်ပြုချက်မတင်ရသင့်ဘူးလို့ထောက်ပြကြပါတယ်။တောင်တရုတ်ပင်လယ်ပြင်ရေးနဲ့ပတ်သက်လို့မူဝါဒတွေရေးဆွဲချမှတ်နိုင်ဖို့အတွက်တရုတ်နဲ့အာဆီယံပူးတွဲလုပ်ငန်းအဖွဲ့ကအကြီးအကဲရရှိသူတွေအင်ဒိုနီးရှားနိုင်ငံဘာလီမြို့မှာနှစ်ရက်တာတွေ့ဆုံဆွေးနွေးနေကြပါတယ်။ဒီစည်းဝေးကနေတောင်တရုတ်ပင်လယ်ပြင်နဲ့ပတ်သက်လို့နိုင်ငံတွေလိုက်နာရမယ်လုံထုံးလုံနည်းများဆိုင်ရာကြီးညာစရန်ကိုတရားဝင်အကောင့်ထဲပေါ်ပြတ်ထန်းနိုင်မှုဖြစ်တယ်လို့အဲဒီလိုစီမင်းစည်းကမ်းတွေချမှတ်နိုင်အောင်ဘယ်လိုချင်းကဲဆောင်ရွက်ကြမလဲဆိုတာကိုအာဆီယံနဲ့တရုတ်တာဝန်ရှိသူတွေဆွေးနွေးနေကြတာပါလုံထုံးလုံနည်းများဆိုင်ရာကြီးညာစရန်ထွက်လာဖို့နဲ့နေဥပဒေတွေချမှတ်ဆောင်ရွက်နိုင်ရေးလုပ်ငန်းစဉ်နဲ့ပတ်သက်တဲ့အစီအစဉ်မူကြမ်းဆောင်ကိုရေးဆွဲနိုင်ဖို့လည်းစဉ်းစားနေကြပါတယ်ဒီအစီအစဉ်မူကြမ်းကိုတော့လာမယ့်ဩဂုတ်လမြန်မာနိုင်ငံနေပြည်တော်မှာကျင်းပမယ့်တရုတ်နဲ့အာဆီယံဝင်ကြီးတွေရဲ့နောက်ဆက်တွဲစီဝဲမှာတင်ပြသွားဖို့ဖြစ်ပါတယ်။အစောပိုင်းတုန်းကတော့တရုတ်ဆိုရဟာအာဆီယံဖွဲ့ဝင်တွေတသက်ကပဲဒီကြီးညာစရန်ကိုထိထိရောက်ရောက်နဲ့အပြည့်အဝအကောင်အထည်ပေါ်ဆောင်ရွက်သွားဖို့နဲ့လက်တွေ့ကြတဲ့ပင်လယ်ကြောင်းဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်လှုံ့ဆော်သွားဖို့အဲဒီကနေမှလိုက်နာရမယ့်စီမင်းစည်းကမ်းတွေနဲ့ပတ်သက်ပြီးဆက်ဆက်ညှိနှိုင်းမှုတွေတဖြည်းဖြည်းချင်းရှေ့ဆက်ဆောင်ရွက်သွားဖို့တိုက်တွန်းပြောဆိုနေကြတာဖြစ်ပါတယ်။တိုင်ဝမ်ကျွန်းစီဒီယုံနိုင်ငံကဝန်ကြီးအဆင့်တာဝန်ရှိသူတို့ကိုပထမဆုံးအဖြစ်လွှတ်လိုက်ပြီးတော့ဒါဟာကျွန်းဆွယ်ဖြတ်ဆက်ဆံရေးမှာကြီးမားတဲ့အဆင့်တစ်ခုဖြစ်တယ်လို့တရုတ်ဆိုရအာဘော်သတင်းဌာနကကင်မိုဒတ်ခေါ်ဆိုပါတယ်။တရုတ်ဆိုရရဲ့တိုင်ဝမ်ရေးရာယုံအကြီးအကဲဇန်းစီကျွန်းဟာလေးရကြာကြီးစဉ်ရဲ့အစဖြစ်ဒီနေ့မှာပဲတိုင်ဝမ်ကျွန်းအဓိကလေးစစ်စီရောက်သွားတာပါ။ပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကတရုတ်နိုင်ငံစီသွားရောက်ခဲ့ပြီးလွန်ခဲ့တဲ့65နှစ်မှာနှစ်ဖက်အကြားပြည်တွင်းဆစ်ဖြစ်ခဲ့ပြီးကြတဲ့ကတရုတ်နဲ့တိုင်ဝမ်အကြားပထမဆုံးနိုင်ငံရေးဆွေးနွေးပွဲတွေကိုတက်ရောက်ခဲ့တဲ့တိုင်ဝမ်တာဝန်ရှိသူဝမ်ယူချီနဲ့ဇန်းစီကျွန်းတွေ့ဆုံပါတယ်။ဆွေးနွေးမဲ့အကြောင်းအရာတွေကတော့နောက်ထပ်ကုန်သင်ဆက်ဆံရေးတိုးချဲ့ဖို့ပိုပြီးနှိကတဲ့ဆက်ဆံရေးတည်ဆောက်နိုင်ဖို့အတွက်နှစ်ဖက်နယ်မြေတွေမှာကောင်စီဝင်ရုံးတွေဖွင့်လှစ်ဖို့စတဲ့ကိစ္စရပ်တွေပေါ်ဝင်ပါတယ်။ဆက်ဆံရေးနှွေးထွေးလာနေပေမဲ့လည်းတိုင်ဝမ်လူထုအများစုကတော့တိုင်ဝမ်ရဲ့အဓိကစီးပွားရေးမြေပတ်နိုင်ငံဖြစ်နေခဲ့ပြီးသားတရုတ်အပေါ်တိုင်ဝမ်ကပိုပြီးမိခိုရလို့ဖြစ်လာမှာကိုစိုးရိမ်နေကြပါတယ်ခင်ဗျာ။ဒီနေ့နောက်ပိုင်းမှာကျင်းပမယ်အမေရိကန်ထက်လွတ်တော်ရွေးကောက်ပွဲတွေအကျိုးဒုတိယကြော်ရွေးကောက်ပွဲမှာဝါရှင်ရီပပ်ဘလီကန်ထက်လွတ်တော်အမတ်တအူးကသူ့ရဲ့ပြိုင်ဘက်တီးပါတီအမတ်လောင်းကိုပုတ်ခါတီးကနိုင်ရသွားပါတယ်။ဒါအပြင်ထိတ်တန့်ရီပပ်ဘလီကန်ခေါင်းဆောင်တအူးသူ့ရဲ့တီးပါတီပြိုင်ဘက်ကိုအရင်နှိမ့်ခဲ့ပြီးတရင်နှစ်ပတ်အကြာမှာဖြစ်လာတာပါ။အင်္ဂါနေ့ကကျင်းပခဲ့တဲ့မစ္စစ်ဆပီပြည်နယ်တကြောပြန်ရွေးကောက်ပွဲမှာထက်လွတ်တော်အမတ် Third Cochran ကပြည်နယ်လွတ်တော်အမတ် Chris McDaniel ကိုအနိုင်ရခဲ့တာပါ။ဇွန်လ3ရက်နေ့ကကျင်းပခဲ့တဲ့ပထမအကြော့အကျိုးရွေးကောက်ပွဲမှာမက်ဒန်နီယယ်ကမဲရည်တွေပိုရခဲ့ပြီမြင်တယ်နောက်တစ်ချော့ရွေးကောက်ပွဲမလုံရဘူးလိုဘက်တဲ့မဲရည်တွေ90ရာခိုင်နှုန်းကိုမရခဲ့ပါဘူးနောက်တစ်ချော့ရွေးကောက်ပွဲမှာပြည်နယ်ဒီမိုကရက်တစ်ပါတီပရိုင်မရီရွေးကောက်ပွဲမှာမဲမပေးရသေးတာကြောင့်ရီပပ်ဘလီကန်ပါတီတွင်ရွေးကောက်ပွဲမှာမဲပေးလို့ရတဲ့ဒီမိုကရက်တစ်မဲဆန္ဒရှင်တွေကိုကော့ချရန်ကထူးထူးခြားခြားပန်ကြားပြီးမဲဆွဲစည်းရုံးခဲ့ပါတယ်ဒီလိုရက်ပေါ်မက်ဒန်နီယယ်ကတော်ဝိုက်ပြီးဝေဖန်ပြောဆိုခဲ့ပါတယ်ဘရာဇီးလနိုင်ငံမှာကျင်းပနေတဲ့2024ခုနှစ်ကမ္ဘာဖလားဘောလုံးပြိုင်ပွဲအုပ်စုအဆင့်နောက်ဆုံးပွဲစဉ်တွေကိုရှင်ပိုင်နေကြတာမှာဒီကနေ့တော့အုပ်စု E နဲ့ F ကအသင်းတွေရဲ့အဆုံးဖြတ်ပွဲတွေကိုရှင်ပိုင်ကစားကြဖို့ရှိပါတယ်။အုပ်စု F အဓိကပွဲကတော့လက်ရှိအုပ်စုဘူဖြစ်နေတဲ့အာဂျင်တီးနားနဲ့နိုင်ဂျီးရီးယားတို့ပွဲပါ။သူတို့နှစ်သင်းတည်ရကြတယ်ဆိုရင်နှစ်သင်းစလုံးနောက်တစ်ဆင့်တက်မှာဖြစ်ပေမဲ့တကယ်လို့အာဂျင်တီးနားကနိုင်နေဆိုရင်တော့အီရန်နဲ့ဘော့စနီးယားဟာဇီဂိုဗီနာပွဲမှာအီရန်ကအနိုင်ရအောင်ကစားပြီးနောက်တစ်ဆင့်တက်သွားနိုင်ဖို့အခွင့်အလမ်းရပါလိမ့်မယ်။အုပ်စု E မှာပြင်းထန်တဲ့အတွက်နှစ်ပွဲနိုင်6မှတ်နဲ့အုပ်စုဘူဖြစ်နေပေမဲ့နောက်တစ်ဆင့်တက်ဖို့မခိုင်ပါသေးပဲဒီကနေ့အက်ကွေဒေါနဲ့ကစားမယ့်ပွဲကအဆုံးဖြတ်ပြီးမှာပါတကယ်လို့အက်ကွေဒေါကပြင်းထန်ကိုအနိုင်ကစားပြီးတပွဲနိုင်တပွဲရှုံးနဲ့၃မှတ်ရထားတဲ့ဆွစ်ဇာလန်ကနိုင်ပွဲမရှိသေးတဲ့ဟွန်ဒူရက်စ်ကိုနိုင်ရမယ်ဆိုရင်တော့ပြင်းထန်တို့အိမ်ပြန်သွားရနိုင်ခြင်းရှိပါတယ်အင်္ဂါနေ့ကကစားခဲ့တဲ့ပွဲတွေထဲမှာလှုပ်လှုပ်ခတ်ခတ်ဖြစ်ခဲ့ဆုံးပွဲကတော့ဥရုဂွေးနဲ့အီတလီပွဲပါဥရုဂွေးအသင်းကတကူးကူးမရှိနဲ့နိုင်ရပြီးနောက်တစ်ဆင့်တက်သွားပေမဲ့လည်းဥရုဂွေးတိုက်စစ်မှူးလူးစ်ဆော်ရက်စ်ကအီတလီကဂျော်ဂျီယိုချီလီနီရဲ့ပခုံးကိုကိုက်လိုက်ပုံရတာကိုရုံးမြင့်တဲ့ညအနှေးပြောက်ကမှတွေ့ခဲ့ကြရတာကြောင့်အခုကမှ FIFA ကစုံစမ်းစစ်ဆေးနေပါပြီ။တခြားပွဲတွေဖြစ်တဲ့ Green and Ivory Coast ပွဲမှာဂရိကငကိုတကိုကိုလံဘီယာနဲ့ဂျပန်တို့ပွဲမှာကိုလံဘီယာက၄ဂိုးတကိုနဲ့အသီးသီးအနိုင်ရပြီးနောက်တစ်ဆင့်တက်သွားသလို Costa Rica နဲ့ England တရေကြပေမဲ့ Costa Rica အသင်းက9မှတ်ရပြီးအုပ်စုဘူနဲ့နောက်တစ်ဆင့်တက်သွားပါပြီခင်ဗျာ။ခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပါမယ်။ထိုင်းနိုင်ငံဟာကမ္ဘာပေါ်မှာတတိယအများဆုံးပင်လယ်ဇာတင်ပို့တဲ့နိုင်ငံဖြစ်ပြီးနှစ်စဉ်ဒေါ်လာသန်းပေါင်း9000ကျော်ဘူးတင်ပို့လို့ရှိပါတယ်။ဒါပေမဲ့လည်းငားနဲ့ပင်လယ်ဇာလုပ်ငန်းတွေမှာလူကုန်ကူးမှုတွေနဲ့အလုပ်သမားတွေကိုကျေကျွန့်သူပွဲခိုင်းစေမှုတွေရှိနေတယ်ဆိုပြီးမကြာသေးခင်ကထုတ်တဲ့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနရဲ့အစီအစဉ်ကစားမှာဖော်ပြခံခဲ့ရပါတယ်။
ထိုင်းပင်လယ်ဆာတင်ပို့တဲ့အဖွဲ့ကတော့အဲ့ဒီဖော်ပြချက်တွေဟာမတရားသဖြင့်ဆူဆဲချက်တွေသာဖြစ်တယ်လို့တုံ့ပြန်ပြီးလူတွေတိတ်နေကြီးအလုပ်ခိုင်းနေတဲ့သူတို့လုပ်ငန်းတွေကိုထိခိုက်နေရတယ်လို့ပြောပါတယ်။ VO သတင်းတော့စတီဖာမန်ဘန်ကောက်ကနေသတင်းပေးပို့ထားတာကိုမတ်စုမြတ်မောတင်ပြပါမယ်ခင်ဗျာ။ထိုင်းနိုင်ငံကငါးဖမ်းလုပ်ငန်းဟာရွှေပြောင်းအလုပ်သမားတွေကိုအဓိကအားထားရတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။ဒီလုပ်ငန်းမှာအလုပ်သမားတွေကိုကျေးကျွန်တွေတစ်ဖွဲခိုင်းစင်နေတယ်ဆိုတဲ့အထောက်အထားတွေကိုလူ့အခွင့်အရေးအဖွဲ့တွေနဲ့အနောက်တိုင်းမီဒီယာတွေကသတင်းဖော်ထုတ်ခဲ့ကြပါတယ်။မြန်မာနိုင်ငံသားမင်းမင်းချမ်းဟာဆိုရင်အသက်18နှစ်အရွယ်လွန်ခဲ့တဲ့7နှစ်တုန်းကငါးဖမ်းလေတစ်ခုမှာထိုင်းဘတ်ငွေ600တောင်မပြည့်တဲ့ငွေနဲ့လူကုန်ကူးသူတွေလိင်ညာရောင်းစားတာကိုခံခဲ့ရတယ်လို့ပြောပါတယ်။အဲ့ချိန်တိတ်မရပဲနဲ့နှစ်နဲ့ချီအောင်လို့နေရောညပါအလုပ်လုပ်ခဲ့ရပြီးတော့ဖျားနာချိန်မှာတော့မှနားခွင့်မရခဲ့ပါဘူး။သူတို့နှိပ်စက်တာခံပြီးမှတေးရမယ်ဆိုကြည့်ရခုံချပြီးတော့တေးွားကကောင်းတယ်ပေါ့စဉ်းစားလိုက်တော့စဉ်းစားလိုက်ပြီးတော့ကျွန်တော်ခုံချဖို့လှုပ်တဲ့ချိန်မှာအနောက်ကတငယ်ချင်းတယောက်ကလာဆွဲသွားတယ်ဆွဲပြီးတော့အားပေးစကားတွေပြောတယ်ပေါ့မင်းမင်းချက်ဟာဒီအင်ဒိုနီးရှားနိုင်ငံအမ်ဘွန်ကျွန်းမှာထွက်ပြေးပုန်းအောင်နေခဲ့ရပြီးတော့အခုနှစ်ရောက်တော့မှနိုင်ငံတကာရွှေပြောင်းအလုပ်သမားအဖွဲ့ IOM ရဲ့အခုအညီနဲ့နေရပြန်နိုင်ခဲ့ပါတယ်ဒီလိုအဖြစ်အပျက်တွေကိုကိုယ်တိုင်ကြုံခဲ့ရသူတွေရဲ့ပြောပြချက်တွေကြောင့်ပဲထိုင်းနိုင်ငံဟာလူကုန်ကူးမှုအဆိုးဆုံးဖြစ်နေတဲ့နိုင်ငံစည်းနဲ့မှာထဲသွင်းခံခဲ့ရပါတယ်။ထိုင်းနိုင်ငံကပင်လယ်ဆာထုတ်လုပ်တဲ့လုပ်ငန်းတွေမှာအလုပ်လုပ်နေတဲ့အလုပ်သမား18ရာခိုင်နှုန်းကနေ59ရာခိုင်နှုန်းကြားဟာသူတို့စံတမပါပဲအတင်းအကျပ်အခိုင်းခံနေရတယ်ဆိုတဲ့စစ်တမ်းတွေကိုမကြခင်တုန်းကအမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနထုတ်ပြန်တဲ့အစိုးရခန်းစာထဲမှာမိမောင်းထုတ်ပြခဲ့ပါတယ်။ဒါပေမဲ့ထိုင်းဂျူနာ၅လုပ်ငန်းရှင်များအတင်းကတော့ဒီအစီရင်ခံစားပါအချက်တွေကိုညှင်းဆန်ပြီးတော့အချက်အလက်တွေဟာမှားနေတယ်လို့ဝေဖန်ပါတယ်။အလုပ်သမားတွေကိုကျင့်ဝတ်နဲ့အညီတရားမျှတတခိုင်းနေဆိုတာကိုအပြင်ကနေလာပြီးတော့လဲစစ်ဆေးနိုင်ပါတယ်လို့ထိုင်းငါးလုပ်ငန်းရှင်များအဖွဲ့အချီအကဲဖန်နီစူဝမ်ဂျာနာဝက်ကပြောဆိုပါတယ်။ထိုင်းနိုင်ငံကပဇွန်နဲ့ငါးလုပ်ငန်းတွေမှာအလုပ်သမားတွေကိုခေါင်းပုံဖြတ်တာမရှိဘူးလို့သူကညှင်းဆိုပါတယ်။ Consumer perception we have to work on it. We have to provide the truth. If we keep lyingစားသောသူတွေရဲ့အမြင်ရှင်းအောင်ကျွန်တော်တို့အမှန်တိုင်းရှင်းပြတက်သည့်ပြဖို့လိုပါတယ်ကျွန်တော်တို့ဘက်ကညာလို့ရှိရင်အနည်းနဲ့မြန်သူတို့ကမတရားလုပ်တာကိုသိသွားမယ်အခုချိန်မှာရင်ဆိုင်နေရတာတွေတက်ပို့ပြီးတော့ဆူတာတွေကြုံရနိုင်ပါတယ်အလုပ်သမားတွေကိုကျေးကျွန်တဲ့ဖွဲ့ခိုင်းစေတယ်ဆိုတဲ့သတင်းတွေကြောင့်ခရရိုက်ခတ်မှုတွေဟာရှိနေပါတယ်နိုင်ငံတကာမှာပင်လယ်ဆာလက်လီရောင်းတဲ့လုပ်ငန်းကြီးတချို့ကထိုင်းနိုင်ငံစီကဝယ်ယူမှုတွေကိုဖျက်တောက်ခဲ့ပါတယ်အခုလိုမျိုးနိုင်ငံသားကဝယ်ယူနေသူတွေကသူတို့ကိုပင်လယ်ဆာဖြန့်ဖြူးနေတဲ့လုပ်ငန်းတွေထဲမှာအာဓမအလုတ်ခိုင်းခံရတာတွေမရှိဘူးဆိုတာသိကြအောင်လို့အစိုးရမဟုတ်တဲ့အဖွဲ့တွေနဲ့ဆက်သွယ်ဆောင်ရွက်ဖို့ကိုလည်းစီစဉ်နေကြပါတယ်ရှင်။ Animated Film လို့ခေါ်တဲ့ Digital နည်းပညာနဲ့ဖန်တီးထားတဲ့ရုပ်ရှင်ဇာတ်လမ်းတွေမှာနည်းပညာပိုင်းရောဇာတ်လမ်းဖန်တီးမှုပါပါပို့ပြီးတော့အားကောင်းလာနေပါပြီ။အဲ့လိုရုပ်ရှင်တွေက Dean Deploy ဖန်တီးတဲ့ How to Train Your Dragon ဇာတ်ကားအပိုင်းနဲ့အောင်ဆိုရင်လွန်ခဲ့တဲ့၄နှစ်ကပထမဆုံးချိန်ဒီဇာတ်လမ်းစထွက်ခဲ့ခြင်းကတည်းကအများကြီးပို့ပြီးတော့ကောင်းလာပါတယ်။digital နည်းပညာနဲ့ရုပ်ရှင်ဇာတ်ကားတွေဖန်တီးမှုတစ်ဆင့်တစ်ဆင့်တိုးတက်လာတာဟာအကန့်အသတ်မရှိဘူးလို့ deploy ကပြောပါတယ်။ view သတင်းတော့ Penelope Polu ရဲ့သတင်းတော်ကိုဒေါက်ခင်မျိုးသက်ကပြောပြပါမယ်ခင်ဗျာ။ Viking လူမျိုးဆဲကြောတဲ့ကောင်လေး Hiccup က Toothless လို့သူနာမည်ပေးထားတဲ့နဂါးတစ်ကောင်ကိုထိန်းကျောင်းတဲ့အကြောင်းကိုတော့2010ကထုတ်တဲ့ How to Train Your Dragon ဇာတ်ကားမှာတွေ့ခဲ့ရတာပါ။လူကြိုက်အမတန်များပြီးကြော်ကြားခဲ့တဲ့ 3D ရုပ်ရှင်ဇာတ်လမ်းဖြစ်ပါတယ်။အခု၄နှစ်ကြာလာချိန်မှာတော့ Hiccup နဲ့ Toothless တို့ပေါင်းပြီးငကဆိုးဘုရင်ကြီးကိုခြေမုံတဲ့အကြောင်းကို How to Train Your Dragon Part 2တွေ့ရတာပါ။အခုနောက်ဆုံးရုပ်ရှင်ကိုလည်း 3D ပုံစံနဲ့ပဲရိုက်ကူးထားတာပါ။ဒါပေမဲ့ဒီတစ်ချိန်မှာတော့ဤပညာပိုင်းတိုးတက်မှုတွေအများကြီးရှိလာခဲ့ပြီးကြီးလင်းပြတ်သားမှုအယောင်အသွေးအသေးစိတ်ဖန်တီးမှုအပိုင်းတွေမှာအများကြီးပိုပြီးကောင်းလာတယ်လို့ Dean Deblow ကပြောပါတယ်။I wonder in 10 years from now if Selene ma yi di yi ge di tain dai di ne tacha aya ri ko phan di ya da a yin dong ga soin lo ta ge o sain khon mu ba aku lo yang o kaung twa ba yi naw 10 ne di that kaung na di po la de a kha ja yin di zalan le khin naw ja twa au ma ba be da ga lo lung ge de 1939 khu ne snow white min thami gele ne lu bu gele 900 au chang dan da yi zalan ko Walt Disney yau shin thau lo yi ga phan di ge chin lo tong ga twi ya de ကတ်တန်ဇာတ်လမ်းတွေကိုဖန်တီးသူတွေတွေးခဲ့ဘူးတဲ့အတွေ့အမျိုးတွေပါနှစ်ပေါင်း80ကြာလာတဲ့အခါမှာတော့ Disney ကထုတ်တဲ့ Frozen ရုပ်ရှင်ဇာတ်လမ်းဆိုရင်သူတို့တိတ်တိတ်နေတတ်တဲ့မင်းသမီးလေးအဖြစ်ကနေစွမ်းအားကြီးတဲ့ဘုရင်မ Elsa အဖြစ်နဲ့ပြောင်းလဲသွားပုံကို Digital နည်းပညာကဘာမှာပြီးပြည့်စုံလာတဲ့ရုပ်ပုံဖန်တီးမှုတွေနဲ့အကောင်းဆုံးဖန်တီးထားတာဖြစ်ပါတယ် Let it go, let it go. I want it to win.
အခုလို digital နည်းပညာနဲ့ဖန်တီးတဲ့ရုပ်ရှင်ဇာတ်လမ်းတွေဟာ video games လုပ်ငန်းမှာလည်းအများကြီးအောင်မြင်မှုရနေတာပါ။ဇမ်ဘီဖောက်ကောင်တွေတောင်းချမ်းတဲ့ကမ္ဘာမှာနောက်ဆုံးအသက်ရှင်ကျန်ရသူတချို့အကြောင်းတဲထည့်ရင်ဖို့ဇာတ်လမ်းကို game ကစားနည်းလှုပ်ထားတဲ့ The Last of Us game ဆိုရင်ရုပ်ကြွပုံရိပ်ဖန်တီးလှုပ်ရှားမှုနည်းပညာနဲ့တကယ်လူတွေရဲ့လှုပ်ရှားမှုတွေကိုအခြေခံပြီးကွန်ပျူတာနဲ့ဖန်တီးတဲ့ဇက်ကောင်တွေဖြစ်အောင်လှုပ်ထားတာဖြစ်ပါတယ်။ဒါပေမဲ့တကယ်အစ်စ်မှန်တဲ့တိတ်ကိုအလှမ်းကွာသွားတဲ့ဖန်တီးမှုနည်းပညာတွေမှာတရုတ်ဆောင်စစ်တွေလိုတတ်ဝင်လှုပ်ရှားနိုင်မှုမှာတော့အားနည်းနေသေးတယ်လို့ WR ကပြောပါတယ်။ချီးကျူးစရာကောင်းတဲ့ 3D digital ပုံရိပ်ဖန်တီးမှုတွေကိုလူတွေကြိုက်ကြကြည့်ကြတာဟာတကယ်တော့ဒီလိုဖန်တီးထားတဲ့ဇာတ်လမ်းတစ်ပုဒ်ရဲ့ခက်ခဲနည်းနည်းမှုနဲ့အရေးသွေးကိုသဘောကျကြတဲ့အတွက်ဖြစ်တယ်လို့လည်းပြောပါတယ်။ Digital နည်းပညာနဲ့ဖန်တီးထားတဲ့ရုပ်ရှင်တွေဟာကလေးတွေအတွက်တင်မဟုတ်တော့ဘူးလို့ဆိုပါတယ်။ကြိုတင်မှန်းဆခဲ့တဲ့ဇာတ်ရင်ဇာတ်လမ်းတွေကနေ Digital နည်းပညာဖန်တီးမှုပုံရိပ်တွေကိုလေးနက်မှုရှိစေပြီးဒီလိုဖန်တီးမှုတွေဟာပဂရိအနေထားတွေကနေမယုံနိုင်လောက်တဲ့ခံစားမှုတွေကိုဖန်တီးပေးနိုင်စွမ်းရှိပါတယ်လို့လည်း WR ကပြောပါတယ်။ကျောက်ဆရာကောင်းတဲ့ရုပ်ရှင်တွေကိုရိုက်ကူးရမှာအသုံးပြုတဲ့လူအယိုးဥကောင်းကွန်နဲ့တခြားခန္ဓာကိုယ်အစိတ်ပိုင်းတွေကိုပုံစံတူလုပ်ပေးနေတဲ့ဆိုင်ကတော့ရုပ်ရှင်နှစ်သက်သူတွေအားလုံးသိကြတဲ့အမေရိကန်နောက်ဖက်ထံက Los Angeles မြို့မှာရှိပါတယ်။ Hollywood ရုပ်ရှင်စတူဒီယိုတွေအတွက်လိုအပ်တဲ့အဲ့ဒီပစ္စည်းတွေကိုလုပ်ပေးနေတဲ့လုပ်ငန်းကြောင်း Michael Sullivan ကသတင်းပေးပို့ထားတာကိုကိုအောင်ကပြောပြပါမယ်ခင်ဗျာ။အခုတွေ့ရတဲ့အတိုင်းမာယူသူတွေစိတ်တိုင်းကြဖြစ်အောင်ဝန်ထမ်းတွေကပြုလုပ်ပေးနေတာပါ။သူတို့ပြင်ကြောက်စရာကောင်းတဲ့ရုပ်ရှင်တွေကိုရက်ကြည့်ရမှအသုံးပြုတဲ့လက်ပြက်ကောင်းမြတ်နဲ့သွေးတန်ရဲရဲခြေောက်ပြက်တွေကိုဟောလိဝုဒ်ကဒက်ပါဂဒေဗာလို့ခေါ်တဲ့ဒီဆိုင်မှာငားလို့ဝယ်လို့ရပါတယ်။ You can come right in and ဒီမှာလာပြီးလူခဏကိုစိတ်ပန်းနေတဲ့ကကြိုက်တာကိုယူနိုင်ပါတယ်။ဒါမှမဟုတ်ရင်လည်းစိတ်ချလူချင်းတဲ့ပုံကိုမှားရင်လည်းကျွန်တော်ကဒီကနေ့လှုပ်ပေးပါတယ်။နာမည်ကြီးရုပ်ရှင်တွေဖြစ်တဲ့ X-Men 300ရုပ်ရှင်တွေကဆလို့တခြားရုပ်ရှင်တွေထဲမှာလည်းဒီဆိုင်မှာလုပ်တဲ့ပစ္စည်းတွေကိုသုံးကြပါတယ်။ We work with pretty much anybody who needs a dead body. လူခဏကိုစိတ်ပန်းနေလူချင်းဒီမှာရပါတယ်။လူတွေသူတွေအားလုံးအတွက်ကျွန်တော်တို့ကလုပ်ပေးနေပါတယ်။ဒီဗီဇလန်တွေရုပ်ရှင်တွေအတွက်လူတွေတွေအားလုံးဒီမှာလုပ်ပါတယ်။ Halloween party တွေနောက်ချောချားစရာဆိုင်တွေဒါမျိုးတွေလည်းလုပ်ပေးပါတယ်။ Parties and events. ပုံလောင်းဖို့ပုံစံကွဲရပြီဆိုရင်တော့လူခဏကိုတစ်ခုရဖို့၃ရက်လောက်အချိန်ယူပြီးလုပ်ရတာပါ။There's a lot of times we'll be working with a crime show. မြားပြင်ရာဇဝတ်မှုကဇလန်းမျိုးတွေအတွက်လောက်ရပါလေ။ဇလန်းထဲမှာပါတဲ့တည်တဲ့လူတွေဘလို့တန်ရနဲ့တည်ရဲဒီလိုတည်ဆုံးတဲ့တန်ရတွေအစိတ်ပိုင်းမျိုးတွေကိုလုပ်ပေးရတာ။လမောင်းပြက်ခြေောက်ပြက်တွေအတွက်ဒေါ်လာ40 50ပိုးပြီးအသက်ဝင်တဲ့ကောင်းပြက်အတွက်ဒေါ်လာ100လောက်ကုန်ကြပါတယ်။ Hollywood ရုပ်ရှင်တွေကလူစိုးတွေသုံးတဲ့ robber နဲ့လှုပ်ထားတဲ့ပစိမ့်နဲ့ဒူတွေကိုလည်းဒီဆိုင်မှာရောင်းပါတယ်။ဒါအပြင်ဒီဆိုင်လေးမှာလူသေးထဲတဲ့အကောင့်တွေမြေပုံမှတ်တိုင်တွေကိုလည်းငှားတဲ့အပြင်အမေရိကန်ဥရောပအာရှအထိရောင်းချတာတွေလည်းရှိနေတာပါအခုလိုမျိုးလိုအပ်တာတွေကိုရနိုင်တဲ့အတွက်ဟောလိဝုဒ်လိုရုပ်ရှင်လောကအတွက်တော့ဒီဆိုင်လေးဟာအရေးပါတဲ့နေရာတစ်နေရာလည်းဖြစ်နေပါရယ်ခင်ဗျာမြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်ဆက်မြင်တော်မှာလည်းဖော်ပြပေးထားပါတယ်Mobile phone ကဆိုရင်တော့ VOA မြန်မာပိုင်းရဲ့ mobile web စာမျက်နှာမှာနားဆင်ကြည့်ရှုလို့ရပါတယ်။ VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုချင်တယ်ဆိုရင်တော့ email ကတစ်ဆင့်စာရေးသားအကြံပြုနိုင်ကြပါတယ်ရှင်။ကမ္ဘာ့ဘလောက်ဘလုံးပြိုင်ပွဲမကျင်းပခင်နဲ့ကျင်းပနေတဲ့ကာလတွေတွင် VOA မြန်မာပိုင်း TV စီစဉ်ကနေဝါရှင်တန်မြို့တော်နီ DC United အသင်းရဲ့ဘောလုံးတင်နန်းကျောင်းမှာတင် जा ပြသနေတဲ့ဘောလုံးကန်ဒီတင်နန်းကပို့ချချက်တွေကိုအပတ်စဉ်အစီအစဉ်ဖြစ်ကိုရနိုင်ကဗိုလ်ထုနေတိုင်းမှာတင်ဆက်နေပါတယ် DC United Soccer Academy ရဲ့ပို့ချချက်စတ်ထမပိုင်းကိုအခုရှုစားနိုင်ပါပြီခင်ဗျာဒီဘက်မှာပထမဆုံးစမှာကဘောလုံးကိုဖမ်းပြီးပေးတာနဲ့ပထမဆုံးစမှာပါဘောလုံးကိုပထမဆုံးယင်ဘက် chest နဲ့ထိမ့်မယ်ပြီးတော့ပေါင်နဲ့တစ်ချက်ထိမ့်မယ်ပြီးတော့မှကန်ပေးမယ်ယင်ဘက်နဲ့ထိမ့်ပြီးလို့ညာဘက်ပေါင်နဲ့ထိမ့်နေဆိုရင်ဘယ်ဘက်နဲ့ကန်ပေးမယ်ဘယ်ဘက်ပေါင်နဲ့ထိမ့်နေဆိုရင်ညာဘက်နဲ့ပြီးတာကိုလေ့ကျင့်သွားမယ်ဒီလိုလွယ်လို့ထင်ရတယ်ဒါပေမဲ့တကယ်တော့တိတ်လွယ်တာမဟုတ်ပါဘူး
ဒီလေ့ကျင့်မှုဟာကိုယ့်ရဲ့ဘောလုံးအထင်းသိမ်းကိုကောင်းလာစေပါတယ်နံပါတ်ကြီးဘောလုံးသမားတွေတော်များများဖရီးကစ်ကဏ္ဍကောင်းကြတယ်ဘက်ကမ်ဇီဒန်ရိုနယ်ဒိုရိုနယ်ဒီညိုမက်ဆီဖီဂိုပီယာလိုဒယ်ပီယာရိုအစရှိသဖြင့်ပေါ့အဲ့လိုပဲဖရီးကစ်ကဏ္ဍကောင်းပြီဆိုရင်လည်းနံပါတ်ကြီးကြတယ်ဆိုတော့အသင်းတစ်သင်းမှာအဖရိကကောင်းတဲ့လူတယောက်ပါပြီဆိုရင်အဲ့ဒီအသင်းအတွက်အားသာချက်တစ်ခုပဲ။ဖရိကကန်တဲ့နေရာမှာဒေါင်းတောင်းကိုကန်ကြတယ်။အဝေးတိုင်းနဲ့အနီးတိုင်းတောင်းနှစ်ခုကိုကန်ကြတာပါ။ကန်တဲ့နေရာမှာခက်ဆက်ဆက်လေးကန်မယ်။အားကိုလည်းအရန်မမြအောင်။ဘက်ကမ်လိုမျိုးကန်မယ်ဆိုရင်တော့ဘက်ကမ်နေရာယူတဲ့ပုံစံကတစောင်းပါ။ The spin up with the ball it's the hip.because you want to kick the ball like this ဘောလုံးကိုတွစ်နဲ့လဲပြီး wide သွားအောင်ကန်ဖို့ကခါနဲ့တင်ပါအောင်အားပြူတာပါကန်တဲ့ခါမှာလဲကိုယ်နည်းနည်းလေးလှည့်ပေးရတယ်အဲ့ကြရင်ဘောလုံးက wide ပြီးတော့အောက်ကိုနည်းနည်းစိုက်သွားမယ်တင်းနစ်ရိုက်တဲ့နေရာမှာတင်းနစ်ဘောလုံးကို top spin ထည့်ပြီးတော့ရှေ့ကိုလဲအောင်ရိုက်သလိုမျိုးပါဘောလုံးကန်တဲ့ခါလဲဒီလိုပဲတဲကြီးကိုညင်အောင်ထားပြီးတော့တဲကြီးနဲ့တင်ပါအောက်ကိုယူပြီးကန်တာပါFree kick ကန်တဲ့နေရာမှာ knee စနစ်မှန်အောင်အရင်လေ့ကျင့်ရမှာပါကန်တဲ့အခါမှာလည်းကိုယ်ကိုကြည့်နေမှုလို့ကိုလိုချင်တဲ့နေရာကန်ချင်တဲ့တောင်းကိုချိန်ပြီးတော့ဘောလုံးရဲ့ဘေးကိုပုတ်ပြီးတော့ကန်လိုက်တာပါကိုလိုချင်တဲ့နေရာကန်ချင်တဲ့တောင်းကိုချိန်ပြီးတော့ဘောလုံးရဲ့ဘေးနားကို wide ပြီးတော့ကန်ထည့်တာ That's good. He's at eyes on the goal. That's good. That's good, Chris. On the side here. And you can, and you can, and you can give a direction. That's good, Andrew. Don't touch the ball in the middle. It's here. It's here. ကန်တဲ့အခါမှာဘောလုံးရဲ့အလေတဲ့တွေကိုမကန်ဘူး။အောက်ဖက်ဘေးနားလေးကိုပုတ်ပြီးတော့ကန်တာပါดาวมันเนี่ยดาวชอบเล่นเนี่ยอดิก็တော့ဇက်တိုက်လေ့ကျင့်နေလို့လိုတာပေါ့ဖရီးကစ်ကောင်းဖို့อ่ะခံချက်မှန်ဖို့เนี่ยထိချက်ကောင်းဖို့လိုတယ်ကန်တဲ့နေရာမှာဘယ်လိုကန်မလဲ wide ပြီးကန်မလားဒါမှမဟုတ်အားနဲ့ဝလုံးတို့จ้องကန်မလားများသောအားဖြင့်တော့ wide ပြီးတော့ကန်ကြတာများတယ်ဘလုံးဘယ်လောက်ထိ wide အောင်ကန်မယ်ဘယ်လောက်ထိလဲအောင်လုပ်မယ်ဆိုတာကတော့ကိုယ့်ရဲ့ကျွမ်းကျင်မှုပုံမှာပဲမူတည်တယ်ဆိုတော့ဖရီးကစ်ကန်တဲ့နေရာမှာအဓိကထိချက်မှန်ရမယ် wide ပြီးတော့လဲသွားရမယ်ဘလုံးကမြန်ဖို့လဲလို့ဒီတစ်ပတ်တော့ကတော့ဒီလောက်ပါပဲနောက်သတင်းပတ်တွေကြမှာပြန်ပြီးတော့ဆုံကြတာပေါ့ဗျာကမ္ဘာဖလားဘောလုံးမွဲတွေကျင်းပနေတဲ့ဘရာဇီးနိုင်ငံမှာဘောလုံးမွဲကိုအကြောင်းပြုပြီးလက်ဆောင်ပစ္စည်းတွေကိုတွင်တွင်ကြဲကြဲရောင်းနေရပါတယ် VOD ကျွန်တော်တို့မျိုးကအယောင်စည်းစံတွေအကြောင်းဒီဝေသတင်းတော့ Brian Allen နဲ့ Rod James တို့ကသတင်းပေးပို့ထားတာကိုတော့မှတ်ရင်ချင်းနိုင်ငံပြောပြပါမယ်ခင်ဗျာကိုပါကဘာနာကန်ချီက Avenida Atlantica လမ်းမကြီးတစ်ချောင်းလုံးတောက်တူမဲရရောင်းနေဆိုင်တွေကြည့်နေတာပါကမ္ဘာဖလားဘောလုံးပွဲအတွင်း Rio de Janeiro မြို့ကိုလာတဲ့နိုင်ငံတကာကပွဲကြီးပရိသတ်တွေအခုလိုလက်ဆောင်ပစ္စည်းတွေကိုအလွဲတကူဝယ်လို့ရတာပေါ့နော်လက်ဝိယတနာနဲ့ဝီစီမှုတ်တာတွေဘောလုံးအားကစားအထိမ့်မဲ့အင်ကြီးတွေအလံတွေအုတ်ထုပ်တွေနဲ့မျက်နှာမှာအယောင်တွေခြေနေကြတာဘီယာအေးဖြော်ရင်နဲ့ယာယီအနှိတ်ခံတဲ့နေရာတွေအခုလိုတွေ့ရမှာပါဒါပေမဲ့ဒီလိုတောက်တူမေရဆိုင်အသေးလေးတွေရဲ့ရောင်းရငွေဟာဘရာဇီးနိုင်ငံအတွက်စီးပွားအတော်ဖြစ်တယ်လို့ပြောရမှာပါကမ္ဘာဖလားဘောလုံးပွဲအတွင်းလာကြတဲ့နိုင်ငံတကာကဘောလုံးပွဲပရိသတ်ကိုအမေရိကန်ဒေါ်လာ3သန်းကျော်လောက်လက်ဆောင်ပစ္စည်းတွေကိုရောင်းချနိုင်ဖို့ဘရာဇီးအစိုးရကမျှော်လင့်ထားပါတယ်မာကတ်စ်ဗီရာကတော့လူသွားများတဲ့နေရာကလမ်းဘေးအယောင်ဆိုင်ပိုင်ရှင်ပါတပ်ဘောmuito boa tá boa တကယ်ကိုရောင်းကောင်းနေရပါပစ္စည်းတွေထပ်ပြီးဒီမိုတော်မှာလိုက်ပြီးဝယ်တာခက်ခက်ခဲရှာနေရပါတယ်ပင်းစက်ရုံတွေမှာလည်းလက်ကျန်နေရမရှိတော့ပါကိုဘာကဘာနာကန်ချီက FIFA ကဘာဖလားဘောလုံးပွဲချုပ်ဖွင့်ထားတဲ့အယောင်ပစ္စည်းဆိုင်မှာလည်းဘောလုံးပွဲပရိသတ်တီတန်းစီပြီးတော့ဝင်နေကြတာပါဒါဟာတကယ်ကိုအမှတ်တရတစ်ခုပါကဘာဖလားဘရာဇီးနိုင်ငံနဲ့ပတ်သက်တဲ့ပစ္စည်းတစ်ခုခုကိုဂျပန်ကိုပြန်တဲ့အချိန်ကျွန်တော်ဝယ်သွားခြင်းပါတယ်ဒီတော့
ပြည်သက်တင်အနေနဲ့လဲကဘာဖလားဘောလုံးပွဲအထိမ်းအပ်ပစ္စည်းတွေကိုလိုချင်နေဆိုရင်ကိုဘကဘာနာကန့်ချီမှာတွေ့ရမှာပါခီးသွားတွေရောဒေသခံဘရာဇီးလူမျိုးတွေပါဒီပစ္စည်းတွေကိုအပြိုင်ဆိုင်ဝယ်နေကြပါတယ်ရှင်ကဘာဖလားဘောလုံးပွဲရာသီအတွင်းဘရာဇီးနိုင်ငံစီရောက်သွားတဲ့ဘောလုံးဝါသနာရှင်တွေမဖြစ်မနေလဲပတ်ကြတဲ့နေရာကတော့ရီယိုဒီဂျနီရိုမြို့က Christ the Redeemer ရုပ်ထုကြီးရှိတဲ့နေရာပါဒီဝဒင်းတော့ Brian Allen နဲ့ Rod James တို့ကအဲ့ဒီနေရာကနေအမှတ်တရသတင်းပေးပို့ထားပါတယ်။ Mackin View တွေကတင်ပြပါမယ်ခင်ဗျာ။ဒီကဘာဖလာရာဒီမှာတော့ Rio de Janeiro မြို့က Christ the Redeemer ရုပ်ထုကြီးရဲ့အောက်ခြေကိုတွားပြီးဘောလုံးဝါသနာရှင်တွေသူတို့သက်ဆိုင်ရာအလံတွေကိုကန်ပြီးတော့အမှတ်တရဓာတ်ပုံတွေရိုက်ကြအသင်းတွေကိုအားပေးအော်ဟစ်ခဲ့ကြတဲ့အချိန်မှာRio de Janeiro မြို့ရဲ့အထင်ကရအထင်ရှားဆုံးရုပ်ထုကြီးလည်းဖြစ်ပေ90လောက်မြင့်ပြီးတော့ပေါ်တူဂီဘာသာနဲ့ Cristo Redentor လို့ခေါ်တဲ့ဒီရုပ်ထုကြီးစီကိုပုံမှန်အားဖြင့်တော့ခီးတဲ့နှစ်တန်းလောက်နှစ်ဆင်လာရောက်လေးရှိပါတယ်။အခုကမ္ဘာဖလားဘောလုံးရာသီမှာတော့ခါတိုင်းနှစ်ကျွချက်ပို့ပြီးတော့လူများလိမ့်မယ်လို့မျှော်လင့်ထားပါတယ်။ You know this not really anything like ကမ္ဘာဘောကဘယ်နေရာနဲ့မှမတူပါဘူးလို့အင်္ဂလန်ကလာတဲ့ခီးတဲ့တရားဖြစ်တဲ့ Sarah Lawson ကပြောသွားတာပါ။ရုပ်ထုကြီးရှိတဲ့တာမော်ကနေမကြခင်သတင်းပတ်အတွင်းကမ္ဘာဖလားပြိုင်ပွဲနောက်ဆုံးဘောလုံးပွဲကျင်းပမယ်မာရာကာနာအားကစားရုံကိုလည်းမြင်ရပါတယ်။မေဝင်ချိန်ရောက်ပြီဆိုရင်လျှက်စစ်မီးတွေနဲ့စပြီးအယောင်လက်လာတဲ့မြို့တော်ကိုတာမော်ကနေကြည့်ရတဲ့အလှကိုလူတွေကတအံ့တအောနဲ့ငေးမောကြည့်လေးရှိပါတယ်။အဲ့ဒီအချိန်တွေမှာကိုနိုင်စေခြင်းနဲ့အသင်းကမ္ဘာဖလားစုကိုစုကူးစေခြင်းနဲ့အသင်းရဲ့နာမည်ကိုလာရောက်လက်ပတ်သူတွေကရုံရုံကြည်ကြည်အော်ဟစ်လေးရှိပါတယ်ရှင်။ဒီနေ့ညနေအတွက်သတင်းကြေညာကိုပြန်ကြည့်မယ်ဆိုရင်ဆွန်နီစစ်သွေးကြွတွေကိုတက်ခိုက်နေတဲ့အီရတ်အစိုးရကိုအကူအညီပေးမယ်လို့အမေရိကန်သမ္မတဘရာဂိုဘာမားကကတိပေးခဲ့တာနဲ့ညီအမေရိကန်စစ်ဖက်ကြံပေ300လောက်ထက်ကပထမအတော့ဟာသူတို့ရဲ့လုပ်ငန်းတွေကိုစပြီးလုပ်နေကြပြီလို့ပန်ဒဂွန်စစ်ဌာနချုပ်ပြောခွင့်ရရေဒက်ဗိုလ်ချုပ်ဒူးကဒီနောက်တွေကိုပြောခဲ့ပါတယ်အမေရိကန်လွှတ်တော်အမတ်တွေထဲမှာတော့အီရတ်အရေးစိတ်မရှိကြတော့ဘဲအမေရိကန်ကအရေးယူလှုပ်ဆောင်ဖို့တောင်းဆိုနေကြပါတယ်ယူကရိန်းနိုင်ငံရေးနဲ့ပတ်သက်ပြီးရုရှားအနေနဲ့နိုင်ငံတကာလိုက်နာလှုပ်ဆောင်ရမှာတွေကိုလုံးနေတဲ့အခြေလက္ခဏာမျိုးမတွေ့ရပဲယူကရိန်းစီရေးစွမ်းရင်တိဆောက်ရေးမြောက်အတ္တလန္တိစာချုပ်နေတိုးဖွဲ့ဝင်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေဒီကနေ့ဆွေးနွေးကြမယ်လို့နေတိုးအဖွဲ့အတွင်းမှူးချုပ်ကပြောလိုက်ပါတယ်တောင်ကိုရီးယားမှာဆီဝိုးကရုတင်မို့နေမြုပ်ပြီးတရန်ကျောင်းသူကျောင်းသားတွေတည်ဆုံခဲ့ရတာသတင်းဆက်ဖက်ကြာပြီးတဲ့နောက်အသက်မသေလွတ်မြောက်ခဲ့တဲ့ကျောင်းသူကျောင်းသားတွေဒီကနေ့ပထမဆုံးအကြိမ်ကြောင်းပြန်တက်ကြပါပြီဒီမော်နေမြုပ်တာမှာပျောက်ဆုံးတည်ဆုံသူအယောက်300ရဲကကျောင်းသူကျောင်းသားတွေရဲ့မိဘတွေနဲ့အတန်းပေါ်တွေကဒီကနေ့ကျောင်းပြန်တက်တဲ့ကျောင်းသားတွေကိုကျောင်းသွားလမ်းမှာနှုတ်ဆက်ခဲ့ကြပါတယ်။မြန်မာနိုင်ငံမှာညင်းပွားဝယ်ပြဋ္ဌာန်းခဲ့တဲ့ညင်းညက်စွာစုဝေးခွင့်နဲ့စီတန်းနဲ့လေခွင့်ဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေပြဋ္ဌာန်းလိုက်တဲ့အကြောင်းဒီကနေ့ထုတ်နိုင်ငံမှာသတင်းစာတွေမှာဖော်ပြထားပါတယ်။အစကတည်းကဒီဥပဒေမျိုးမရှိသင့်ဘူးလို့ကန့်ကွက်ပြောဆိုထားကြသူတွေကတော့ဒီဥပဒေဟာအခြေခံဥပဒေပါပြဋ္ဌာန်းချက်တွေနဲ့ဆန့်ကျင်နေတယ်လို့ဝေဖန်ထောက်ပြနေကြတယ်လို့လက်ရှိအသည့်ပြင်ဆင်ပြဋ္ဌာန်းချက်ကိုတာဝန်ရှိသူတွေကဘယ်လိုအကောင့်ထည့်ဖော်မလဲဆိုတာစောင့်ကြည့်ကြအောင်မယ်လို့လည်းပြောကြပါတယ်တော်တော်ပြည်လည်ပြင်အရေးနဲ့ပတ်သက်လို့မူဝါဒတွေရေးဆွဲချမှတ်နိုင်ဖို့အတွက်တရုတ်နဲ့အာဆီယံပူးတွဲလုပ်ငန်းအဖွဲ့ကအကြီးတန်းတာဝန်ရှိသူတွေအင်ဒိုနီးရှားနိုင်ငံဘာလီမြို့မှာနှစ်တာတွေ့ဆုံဆွေးနွေးနေကြပါတယ်။ဒီအစည်းအဝေးကနေတော်တော်ပြည်လည်ပြင်နဲ့ပတ်သက်လို့နိုင်ငံတွေလက်နက်ရမယ့်ဒုထုတ်လုပ်နည်းများဆိုင်ရာကြီးညာစာရန်ကိုတရုတ်ဝယ်အကောင့်တက်ဖို့ပြတ်ထန်းဖို့ဖြစ်တယ်လို့ဒီလိုစီမင်းစည်းကမ်းတွေချမှတ်နိုင်အောင်ဘယ်လိုချင်းကဲဆောင်ရွက်ကြမလဲဆိုတာကိုအာဆီယံနဲ့တရုတ်တာဝန်ရှိသူတွေဆွေးနွေးနေကြတာပါခင်ဗျာ။ဒီနေ့ညနေအတွက် VOE TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ VOE TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တစ်ခုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOE TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ